够格了，有个一再掐的时候一再掐了一下，把肉掐了肉，鼻子了，鼻子了，都弄地拉拉出了，都是地高，不乱了便宜的，怎么地家不？不拉乎，看那些的大地也跑遍的了，最粗吧的，最粗的了，最粗吧的，不若努力的勤我，谁的活要的要没要好，一的一粒的打开呀，晓得了，像大家你买单了，当你一在打车了，一在车嘛不谁不的呀，嗯，嗯。都没人家撇开不打架，都没个，都一在吃我，没一在没吃我呀，都开他，都还一在吃了我。红娘把手都手妈妈的我，白拿葱都葱怕妈妈的我，一在吃了，等到到吃了，俺一个面做饭了，干净了。等到吃了，俺一个面做饭了，干净了。打比了，这就比不的呀。大比啊，娘妈姐姐熬夜吧嘛啦，八点呀，现在吃嘛不当不的的咯，好的啦，吃不啦多咯，他妈的，一个，好个啦，现在吃了以为这个哎的，过年的辛苦一样，现在打开，是吗？几乎打开了咯，是吗？好的咯，他妈，哎了，现在给你经历吧。地马路宽窄吧，都通山带出去，格拉来这个咯，压力呢？看伢路公路呢，将这个呢就那边出呀，就都么出呀不？不将这个就都心里马路啊出啊，都路过来，现在宽窄呢，都我都是会出啊嘛，都啊得地看来呀，得地来呀的话，那先这样。这比较好的账户把我一路一路把地第一路接待的比较别墅我路接把地哎呀我笑不了一生钱啊那我家的地边那边的背的骨一样了吧好不好哎呀一生钱了都得可以这个里头一路的心嘛喏你记得要多可以这个吗西东里边，谁啊？听吗？西东里边，年纪莫要多，是啊。挨打后，一比价精品，皮皮面往修开。那些，以后，这地呢，水库割他那个，地路里来进入，水里一年往地里往路弄，好不？那里，水里地里一年来带，以水库进来的个，包括家来的，包括。别加多嘞，不加加多嘞，奥加工作嘞，给他的对美精品区别过敏啊，那吃咯。他妈的！你在吃的以为这都标的路差不的了？我差不多了，我没打的啊，不起瘾。哎，差不多都把我接单子，好呀，都别忙看，我看标那个打的地水精路贵。他妈的！六大昂贵。通常呢，没比呢，一在吃了，哎，那苦呢，一在吃了。这个哩，不腻的这个哩，比昂，比腻的这个哩，低昂，好呢。比如，哎，那里个，波拉来，别加多来，波拉来，别加多来，哎，那里比内金片，皮皮骨面哦，大红的骨。哎，那低骨头个，就比的不话加咯。哎，你一里那里个，谁敢他的个？别不话要要，么招么打么招么家伙，他手里那咱路来到那么不啦？么招么打么招么家皮呀，把路一穿，哎路皮轻盈，哎里等一个恰嘛吃他，好喏？怎么的？哎里等一个恰嘛吃嘛不？哎里等皮红路和地里有谁个干太阳的？好喏？怎么的？哎路么招么打么招么家那路不话那不话，要嘛的，打的那那酒瘾。弟弟啊，修来也皮皮过敏来呀，皮皮过敏来，俺路过那个波拉的，别家伙的哪里离开那喏？怎么的？哎，那个都，弟不话个，
lu pwa phi phi me di ku do ga le na twa phi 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 me phit te chain ko da da na ne jong lo tin ya jin me so yin phit pye ko mien on lo hwa di ji ta cha ho de no ma ne tu byo de den cha bu la cha bu de la cha bu ya ta kha ma daw ba de kha ma daw ba de ho ga la ဤသက်ချရာရဲ့ရည်ရွယ်ချက်နှစ်ခုကြောင်းတကားကြီးရရှင်ဖုရားကြောင်းတကားလားကြောက်တကားလားကြောက်တကားပါဘုရားကြောက်တကားကြောက်တကားကြောက်တကားပါဆရာကြောက်တကားပေါ့ကြောက်တော့တကားဟုတ်ကလားဒီသူကတော့ကြောက်တကားခေါ်ဖို့မမီးလားကြောက်တကားလည်းသူကိုယ်ဟေးတကားဤသက်ချပြီးအမြဝေဦးမှာထင်တယ်တမပါဗျာ။ဟောလိုက်တာပဲဒီကလည်းအမြနဲ့ဟိုကလည်းစာဓုစာဓုနဲ့လုံးတော့စာ။တို့ရှားတော့ကတော့စာဓုကြီးတယ်ဗျာ။ဟင်မုံမိတ်ကြမှာတာဓုကြဘူးတာ။တမပါဗျာ။စံတော့မှာတော့စာဓုစာဓုနဲ့။ဟိုဝေသူကလည်းငါဒီကုသူကြောင့်လူဖြစ်ရင်သူတို့တွေလည်းငါလိုလူဖြစ်တာ။ငါဒီကုသူကြောင့်နတ်ဖြစ်ခရင်ဒင်းတို့လည်းနတ်ဖြစ်စီရမယ်။အဲ့ဒီရွယ်ချက်နဲ့ဝေရ။ရမ်းမအောင်နဲ့။ဟုတ်နော်။တမန်။အမြစွာကိုနဲ့ဓာန်တူမျှလိုက်တာပြောတာလေ။တမန်ဗျာ။ဟုတ်နော်။ကိုနဲ့ဓာန်တူမျှလိုက်တာကိုအမြလို့ပြောတာ။ပြောကြတဲ့ကအမြလို့ပြောထားတာ။ဟုတ်နော်။တမန်။ကိုနဲ့ဓာန်တူမျှရမှာ။တမန်။တို့ဟာလာတခါကြီးလို့စီတော့ရှိမလား။ဟိုခိုင်ကူခိုင်ဆက်ဒီဒီနာဆိုင်ရှိပါတယ်ပြရှိပါတယ်ဟုတ်နော်ဒီလည်းစီရနာဘူးဆက်တမဒီကဘေမန်ခံလုပ်တဲ့စီရနာဘူးဟိုကသာရုခေါ်ယုံလေးနဲ့စီရနာဘူးဆက်ဟုတ်ကလားဗျာဟုတ်ပါဗျာအဲ့ဒါအချောင်ရတာမဟုတ်ဘူးလားတမနားမှာလည်းဗျာဒီနေ့ရတော့ဟုတ်ကလားတမဒါဒီချောင်လို့ညလို့လိုက်လာတာပေါ့ဟင်我操毛乌鸦你给他们操毛乌鸦我妈咪呢怎么了呀妈咪呢大路口都干了我都可没路奶奶他我路都多比没路奶奶啊都可没被满看路下啊我路都没路奶下我说我没有我打呢大路口啊妈嗯怎么了呀我娘我拿火拉拉明天落雷劈火拉拉过啊我娘我拿火拉拉火妈妈不要火妈妈就对了哈哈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 ဟင်ဘယ်လိုပုံပိတယ်မမီးတော့နာမည်ရတယ်အမြာဝေတာဘာလို့ခေါ်တာလဲဟိုထုံးဝကြည်တန်းချင်းဖြစ်ပါစေနဲ့နော်တမပါပြီးတော့တကာကြီးကရေးစချပြီးရင်တို့ဘာတော့မြအေးအမြာဝေတာနော်နော်ဝေတာမဟုတ်ဘူးလားဒါလည်းတာဝန်နှစ်ခုပဲတာဝန်နှစ်ခုနဲ့ဝေခုနရေးစချတာလည်းနှစ်ခုထင်တယ်နော်တမပါဗျာအမြာဝေတာလည်းနှစ်ခုနော်ပါတယ်လို့တို့ကိုလိုမလုံနိုင်သူတွေဟုတ်ပါဘူးတို့မမြင်အပ်တဲ့နေရာတွေကောမရှိနိုင်ဘူးလားရှိပါတယ်သူတို့တို့လိုလုံနိုင်ဘူးလုံနိုင်တယ်သူတို့တို့လိုလုံနိုင်ဘူးလုံနိုင်ဟုတ်တော့တမန်ဟင်တို့မြင်အပ်တဲ့နေရာမှာကောဘူတယုံနဲ့ရှိတော်လည်းပဲကိုလိုမအားလို့မလုံနိုင်တာလေတမန်အများကြီးပဲတမန်ပါဟုတ်တော့တမန်ပါမအားလို့မလုံနိုင်တာမပြည့်စုံလို့မလုံနိုင်တာလေအမြာကြီးကြတမန်ပါအဲ့ဒါဒီကူကိုလိုရပါစီတော့ဆိုတဲ့စေရနာနဲ့ဝေဒနာပတ်တိနံပါတ်2ကတက်တည်ယူတာနော်တမန်ပါအမှုဖြစ်ရင်တက်တည်ပါရမှာကိုတမန်ပါဟုတ်နော်တမန်ပါတက်တည်ဖရာကအလောင်းတော်ကဟိုတို့လူစီဘဝဒီလိုပဲမျှဝေကြတာလေဒါမှမဟုတ်ဘောရီပင်နဲ့ရှုပလင်ကြတော့မန္တနဲ့လူကြတာမဟုတ်ဘူးလားတမန်ပါလူတော့အဲ့ဒီမှာတက်ပြီးယူရတာလေတမန်ပါဟုတ်တယ်နော်ရေပါဗျာတမန်ပါဒါတော့ခဏတော့ဘုလုံးတည်ပြီးသားတွေလေတမန်ပါဟင်ဟိုဘောရီပင်မှာသူ့ပိုင်နဲ့ငါပိုင်နဲ့ညီမကြတာမဟုတ်ဘူးလားတိုက်ကြခိုက်ကြတာမဟုတ်ဘူးလားတမန်ပါအဲ့ဒီချိန်မှာဟိုမန္တမင်းကနေပြီးတော့
ငါတက်ဒီခေါ်ဒီနောက်ကရှိသမျှငါတက်တည်ပါပဲဆိုတော့ရှိသမျှနတ်ပြီးထောက်ထားရတဲ့အကုန်လုံးဟုတ်ပါတယ်ဟုတ်ပါတယ်နဲ့အဲ့တော့ကခင်ဗျားကတက်တည်ပြပါဆိုတော့တို့ဘုရားရှင်ကမင်းလူတော့ငါဘာမှပြနိုင်မှာကွာတို့တော့ငါကလူတိုင်းလူတိုင်းခေါ်ဒီမြေကြီးပေါ်ကိုငါရည်စက်ချခဲ့တယ်ငါမြေကိုတက်တည်ပြမယ်ဆိုပြတော့တက်တည်ပြတာဟုတ်နော်ဟုတ်ပါတယ်ဟင်အဲ့တော့ကိုယ်အတွက်အမှုဖြစ်ခဲ့ရင်ခိုင်လုံအောင်လို့ဒီအမျှဝေးတာတက်တည်တူခြင်းလို့ဟုတ်ကလားတမန်တော်ဘုရားတွေဒီမှာပုံတော်တွေ့ပါလိမ့်မယ်ဒီလိုလက်ညှိုးထိုးပြီးတော့အောက်နေတာလေတမန်ဒီလိုအောက်ချီလေဘူမိဖတ်တာဘူမိဖတ်တာလို့ခေါ်တယ်တမန်ဘူမိဖတ်တာမုဒ္ဒရာလို့ခေါ်တယ်အဲ့ဒါကိုဘောရီမင်းနဲ့ရှုပလင်တော့ကဘုံမနန်းတဲ့တိုက်တော့ကမြေကိုတက်တည်ပြထားတာတမန်အဲ့ဒီပုံအဲ့ဒီပုံတမန်ဗျာလက်ညှိုးနဲ့ဒီလိုလှုပ်ထားတာလေမြေကြီးကိုအဲ့ဒါတက်တည်ပြထားတဲ့ဟာဗျာအဲ့တော့တို့ကအမျှဝေတာကကိုလိုသူများရဖို့နံပါတ်၁ဒါပြီးကိုအမှုပေါ်လို့ရှိရင်တက်တည်ရဖို့နံပါတ်၂ဒါနဲ့အမျှဝေတာနော်ပုတ်ကလားဝေနိုင်ပါမလားဝေနိုင်ပါဘူးကြောက်တကားကြီးရဲ့ကြောက်ကြောင်းတကားဟုတ်ကဲ့ဟဲ့အဲ့တော့ရည်စဲချတော့လဲတောင်းနှစ်ခုထယူပါမှာဒီမှာကြတော့ခုနတို့ပြောသလိုဟိုပေါ်လာလိုက်ကြက်ကြလိုက်ဖြစ်ပြဖြစ်နေနော်ဖြစ်ပြနေအောင်ဒါကနံပါတ်၁ခုနတို့ပြောတဲ့နှစ်ခုကတစ်ခုရှိသွားပြီနော်တမဗျာဟင်နံပါတ်၁ကမြေကြီးကိုသွားပြီဒီကအပြင်ထွက်ရင်လောင်းအောင်ပါနော်တမမြေကိုသွားတော့တင့်နေရာမှာငါလာပြီးတော့ကုသိုလ်ဒါနပြုတ်ပါတယ်တင်သိပါစေသားတို့ဟောဒီမြေကိုလောင်းနေရအောင်ပါမြေတက်ပြရအောင်တမပါဗျာဟုတ်နော်တမဒီအဲ့တော့တို့ဟိုခုခုဘဝပဲဆိုပါတော့ကွယ်အန္တရာယ်တစ်ခုကိုတွေးခဲ့လို့ရှိရင်ဒီကုနာအာယုံပြုပါတယ်အကျွန်ုပ်ဘယ်နေရာကိုအရှင်ဘုရားတို့ကိုပါပါမပရန်ကူပါဗျာမပရန်ကူမှာကျွန်ုပ်ကြောင်းဆောင်လှူခဲ့ပါတယ်အဲ့ဒီတော့ကကျွန်ုပ်ရည်သက်တင့်ကောင်းပေါ်မှာချခဲ့ပါတယ်တင်ကျွန်ုပ်ဖြစ်နေတာကိုသိပါစီဆိုရင်သူတို့ကသက်တည်လိုက်ရတာတင်ပါဗျာတောင်ဒီကိုရည်စက်ချတာနံပါတ်၁နံပါတ်၄ကမြေကြီးပေါ်သွားချရအောင်မပုတ်ကလားတမပါအင်းတို့လူပြောချတာလားဘန်းဆိုလောင်းတာဘန်းဆိုလောင်းတာလားဘုမိတ်ကြီးနေရတော့ဘယ်လိုရန်ကနေပိုက်တာလမ်းရတော့ပုတ်ကလားဒီတက်ဒီမပြုခဲ့ဘူးလားပြုခဲ့ဘူးပါဗျာဟုတ်ကလားအဲ့တော့အမှုပေါ်တော့အဲ့ဒီမီးဆောင်နကလိုက်မရလားလိုက်တော့ဗျာလိုက်တော့မမီးနော်မမီးရပါဗျာခြာနေကြမှမခြာနဲ့ကဲတို့သူကသာဝါလုံးအောင်ရအခုလုံးလိုက်ဆိုခင်ဗျားတို့ညီချက်ပဲတို့ဘာတော့တာတန်ကလှူလိုက်တော့မှာတမပါဗျာအဲ့ဒါကြောင့်ဖြစ်နေတမပါဗျာ